People Spring ရဲ့တနေ့စာသတင်းတိုးထွားစီစဉ်မှာဒီနေ့ April 4ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ရွှေဘိုတက္ကသိုလ်ရှိတိုက်ခိုက်မှုမှာ PDF လူငယ်2ဦးကြာဆုံးတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်စကိုင်းတိုင်းရွှေဘိုတက္ကသိုလ်ရှိမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဘန်ကာကိုပြီးခဲ့တဲ့တနင်္ဂနွေနေ့ April 2ရက်ကတွားရောက်တိုက်ခိုက်ရမှာ PDF တပ်ဖွဲ့ဝင်လူငယ်2ဦးကြာဆုံးခဲ့ရတယ်လို့သိရပါတယ်ကြဆုံးသွားတဲ့လူငယ်တို့ဟာအသက်22နှစ်နဲ့အသက်20အရွယ်လူငယ်တွေဖြစ်တယ်လို့တိုက်ခိုက်မှုမှာပါဝင်တယ်။ဘာမာရင်ဂျာဖွဲ့ကပြောပါရယ်။ဒေသကာကွယ်တပ်ဖွဲ့ဝင်တွေဟာကားသုံးစီးနဲ့ရွှေဘိုမြို့ထွက်တက္ကသိုလ်ရှိလမ်းပေါ်မှာရှိတဲ့စစ်ကောင်စီဘန်ကာ3ခုကိုတွားရောက်တိုက်ခိုက်တာပါ။အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်ရဲ့ပြန်လည်ပစ်ခတ်မှုကြောင့်တပ်ဖွဲ့ဝင်တွေကြဆုံးခဲ့ရသလိုစစ်ကောင်စီဘက်ကလည်း6ဦးသေဆုံးတယ်လို့တိုက်ခိုက်မှုမှာပါဝင်တယ်။ပြည်သူ့တော်လှန်ရေးတပ်ဦး PRF ကလည်းထုတ်ပြန်ပါရယ်။ကြဆုံးသွားသူလူငယ်နှုတ်ဦးနဲ့အသက်20ရွယ်ကိုဝတ္တန်ဟာဘဂတာကျောင်းသားဖြစ်သလို PRF ရဲ့တပ်ဖွဲ့ဝင်လည်းဖြစ်ပါတယ်ဆက်လက်ပြီးတော့မတ်လအတွင်းကလေး28ဦးစေုပ်စုလက်ချက်နဲ့အသက်ဆုံးရှုံးနေဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်နိုင်ငံတော်ဝန်ပြီးခဲ့တဲ့မတ်လအတွင်းကလေးငယ28ဦးဟာစစ်ကောင်စီလက်ချက်နဲ့တည်ဆုံးခဲ့ရတယ်လို့ NUG ဆိုရတရားရေးဌာနကဆိုပါတယ်တပ်ဖြတ်ခံရတဲ့ကလေးငယ28ဦးမှာသခိုင်းတိုင်းက12ဦးထိပါဝင်တာတွေ့ရပါတယ်အဲ့ဒီကလေး28ဦးဟာစစ်ကောင်စီတပ်ဖြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကျေးရွာတဲ့ကြားရောက်ပောက်ခွဲလို့တေဆုံးရသလိုလေကြောင်းကနေတက်ခတ်မှုတွေကြောင့်လည်းတေဆုံးရရတာလို့သိရပါဗျ။ကလင်းငယ်တေဆုံးမှုတွေဟာကချင်ပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊မွန်ပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်း၊တနင်္သာရီတိုင်းတို့မှာဖြစ်ပွားခဲ့တာပါ။စစ်တာနာတိမ်ပြေနောက်တေဆုံးခဲ့ရတဲ့ကလေးငယ်ဦးရေ309ဦးထိရှိပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအတင်းကဆိုထားပါဗျ။ဒီရတော့ဟာစုစုလက်ချက်ကြောင့်တည်ဆုံးရသူအရက်သား3000ကျော်ရဲ့900ခန့်လုံးပဲရှိနေပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကြားပြည်နယ်နဲ့ရှမ်းကယားနယ်စပ်မှာတစ်လအတွင်းတိုက်ပွဲ100ကျော်ဖြစ်ပွားတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ပြီးခဲ့တဲ့မတ်လအတွင်းကြားပြည်နယ် KNP အတွင်းနဲ့ရှမ်းကယားနယ်စပ်မှာတိုက်ပွဲပေါင်း100ကျော်ဖြစ်ပွားခဲ့တယ်လို့ KNP မျိုးသားများကာကွယ်တပ် KNDF ကအသိပေးပါတယ်။KNP ကိုစစ်ကောင်စီတပ်ကအင်အားလုံးရင်းနဲ့စစ်ကြောင်းထိုးနေချိန်မှာ KNP ပေါင်းတပ်တွေနဲ့စစ်ကောင်စီတပ်သားတိုက်ပွဲတွေပြင်းထန်နေတာပါတိုက်ပွဲတွေဟာ KNP ရဲ့မှာလွိုင်းကော၊ဒီမော့ဆို၊ပေါ်လခဲမြို့နယ်ပြင်ရှမ်းပြည်တောင်ပိုင်းကပင်လောင်ဖေကုံနဲ့ဖားဆောင်မြို့နယ်တွေမှာဖြစ်ပွားခဲ့တယ်လို့သိရပါတယ်ပြင်းထန်လာတဲ့မြေပြင်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကလေကြောင်းဖြစ်ကူ66ကြိမ်ပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်ဒါဟာမတ်လအတွင်းတရက်ကိုပြင်းမြ2ကြိမ်လုံးလေကြောင်းကနေတိုက်ခိုက်တာလည်းဖြစ်ပါတယ်တိုက်ပွဲတရာကျော်တွင်နှစ်ဖက်အကြဆုံးရှိခဲ့တယ်လို့ KNDF ရဲ့စီးရင်ရသိရပါတယ်စစ်ကောင်စီတပ်ဘက်က280ကျော်တေဆုံးတယ်လို့ KNDF ကဆိုထားပြီးတော့အဲ့ဒီစီးရင်ကို People's Spring အနေနဲ့တိကျအတိမပြုနိုင်သေးပါဘူး KNDF ဘူအောင်တပ်တွေဘက်ကလည်း12ဦးကျဆုံးတယ်လို့ KNDF ကဆိုပါတယ်ဒါပြင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးကြီးလေကြောင်းတိုက်ခိုက်မှုတွေကြောင့်လူထုရဲ့နေအလုံး200ကျော်မိလောင်ပျက်စီးပြီးတော့ဖုံးကြီးကျောင်း2ကျောင်းစာတင်ကျောင်း2ကျောင်းထိခိုက်ပျက်စီးတယ်လို့အရသား9ဦးလေးတည်ဆုံးခဲ့တယ်လို့သိရပါဗျ။ KNDF ရဲ့ထုတ်ပြန်ချက်မှာအရသား25ဦးကိုစစ်ကောင်စီတပ်ကတပ်ဖြတ်သွားတယ်လို့ဆိုထားပေမဲ့စစ်ကောင်စီဘက်ကညှင်းဆိုထားပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့သူဝနာဘောလုံးဝင်းရှိကားမောင်းမှု2ဦးတည်ဆုံးပြီးတော့2ဦးစိုးရိမ်ရတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။မနေ့ကညပိုင်း 7:00 နာရီခွဲခန့်ကရန်ကုန်သူဝနာဘောလုံးအားကစားကွင်းရှိကားမောင်းရမှာအမျိုးသား2ဦးတည်ဆုံးပြီးတော့အမျိုးသမီး2ဦးလည်းစိုးရိမ်ရလို့တင်ငန်းကျိုးစေယုံစီပို့ထားရပါတယ်။တိမ်ပေါက်သွားတဲ့ကားဟာ Honda Fit မျိုးစားကားဖြစ်ပြီးတော့ကားတစ်စီးလုံးကျေမွပျက်စီးနေတာတွေ့ရပါတယ်။ကားပေါ်မှာအမျိုးသား2ဦးနဲ့အမျိုးသမီး2ဦးလိုက်ပါလာတာဖြစ်ပြီးတော့အမျိုးသမီး2ဦးသာအသက်ရှင်နေလို့မိသက်ကဆိုထားပါတယ်။ကားရခိုင်ရှင်တွေရဲ့ရင်းနှီးသူတွေကလည်းလူမှုကွန်ရက်မှာဝန်ထမ်းဆောင်ရေးသားထားကြပြီးတော့ထိခိုက်ဒဏ်ရာရသူအမျိုးသမီးဟာလည်းဆုတောင်းပေးကြတာတွေ့ရပါတယ်။တိတ်ဆုံးသွားသူမျိုးသားနှူးဟာအသက်19နှစ်အရွယ်နဲ့အသက်28နှစ်အရွယ်ရှိပြီလို့သိရပါတယ်။သူတို့သုံးဦးဟာတောင်ကလာဘက်ကနေတာဂီရာဘက်ကိုမောင်းလာချိန်အချိန်မထိန်နိုင်ပဲပလက်ဖောင်းကိုတိုက်မိပြီးတော့တိမ်မောက်သွားတာလို့စစ်ကောင်စီလောက်ကန်ရဲတပ်ဖွဲ့ကဆိုထားပါတယ်။ People's Spring ရဲ့တနေ့စာသတင်းတိုးထွားစီစဉ်မဲ့ဖြစ်ပါတယ်ရှင်။